မင်္ဂလာပါရှင်ဒီနေ့မှာတော့ဗုဒ္ဓဂါယာမှာရှိတဲ့သတ္တဌာနခုနှစ်ခုထဲကပထမဆုံးအောင်မြင်ဖြစ်တဲ့ဘောဓိပင်အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကသိတ္တမင်းသားဟာသစ္စာတရားကိုရှာဖွေဖို့တောထွက်ခဲ့ပြီးအလွန်ပြင်းထန်တဲ့ဖြစ်စဉ်တွေကိုဆက်တော့ကအလယ်လက်လမ်းစဉ်ကိုရွေးချယ်ခဲ့ပါတယ်အဲဒီနောက်ဘောဓိပင်အောက်မှာသစ္စာတရားကိုမရမချင်းဒီနေရာကနေမထဘူးလို့အဓိဋ္ဌာန်ချပြီးတရားထိုင်နေခဲ့ပါတယ်။ဝါဇိုလာကြီးညမှာမာနမင်းကစစ်စီတော်တွေကြောက်ရွံ့စေတဲ့အရာတွေသွေးဆောင်မှုအမျိုးမျိုးနဲ့လာရောက်နှောက်ယှက်ခဲ့ပါတယ်။ဒါပေမဲ့ဘုရားလောင်းတော်ဟာမငြိမ့်နိုင်တဲ့လက်ရလက်ကိုမြေကြီးထိတော်မူပြီးမိမိဖြည့်ဆည်းခဲ့တဲ့ပါရမီတွေကိုသက်သေပြခဲ့ပါတယ်။ဒါကိုဒီမိဖတ်တာမုဒ္ဒရာလို့ခေါ်ဆိုကြပါတယ်။အာယုံတက်ချိန်မှာတော့မြတ်စွာဘုရားဟာသစ္စာ၄ပါးကိုထိုးထွင်းသိမြင်ပြီးသမ္မာသမ္ဗုဒ္ဓအဖြစ်ရောက်ရှိတော်မူခဲ့ပါတယ်။ဒီနေ့ဗုဒ္ဓဂါယာမှာပြုမြော်ရတဲ့ဘောဓိပင်ဟာမူလဘောဓိပင်ရဲ့မျိုးဆက်ဖြစ်ပါတယ်။ရာစုနှစ်များစွာအတွင်းအမျိုးမျိုးဖြစ်စည်းခံရတာလေ။တဘာဝဘေးဒဏ်တွေတွေ့ကြုံခဲ့ရပြီးမြဲမျိုးဆက်တွေကိုအဆက်ဆက်ထိမ့်သိမ်းလာခဲ့တာကြောင့်ဒီနေ့တိုင်းကမ္ဘာတော်ကဘုရားဘူးတွေလာရောက်ပြုမြော်နေကြတာဖြစ်ပါတယ်။ဘောဓိပင်အောက်ကိုရောက်တဲ့အခါဒီမျိုးမရွေးပါတာမျိုးစိတ်စွာတရားခံနေကြတာကိုလည်းတွေ့မြင်ရပါတယ်။ဒီနေရာရဲ့နေသက်မှုကလူတိုင်းရဲ့စိတ်ကိုကြီးကျန်းစေပြီးနေ့စဉ်ဘဝမှာကြုံတွေ့နေရတဲ့လောဘဒေါသမောဟများကိုပြန်လည်ဆင်ခြင်ဖို့အတွက်အကောင်းဆုံးနေရာတစ်ခုဆိုလည်းမမှားပါဘူးရှင်။ဘောဓိပင်မြတ်ကိုပူမြော်ရင်မြတ်စွာဘုရားရဲ့မငြိမ်းရတဲ့စိတ်နဲ့အမှန်တရားကိုရှာဖွေခဲ့တဲ့ဇွဲလုံးလားနဲ့ဒီသားအလုံးကိုဖွင့်လှစ်ပေးခဲ့တဲ့ဉာဏ်လင်းကိုအထူးပဲဆင်ခြင်မိပါတယ်။သိရှိပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။နောက်ဗီဒီယိုမှာတော့တတ္တဌာနရဲ့ဒုတိယနေရာဖြစ်တဲ့အာနိမိတ်သစီဒီအကြောင်းကိုဆက်လက်မျှဝေပေးသွားပြီးဖြစ်ပါတယ်။နောက်ထပ်ဗုဒ္ဓဂါယာနဲ့ပတ်သက်တဲ့သမိုင်းတွေနဲ့တရားခုနေရာတွေကိုဆက်လက်မျှဝေပေးသွားမှာဖြစ်လို့ like and follow လေးလုပ်ထားဖို့မမေ့ပါနဲ့ရှင်။ဗုဒ္ဓဂါယာတရားခုပြီးစဉ်များနဲ့ပတ်သက်ပြီးသိချင်မေးမြန်းမယ်ဆိုရင်လည်း comment box မှာမေးမြန်းပေးနိုင်ပါတယ်။ကျေးဇူးတင်ပါတယ်